ဆက်ခုနှစ်ခုနဲ့ဇွန်လ10ရက်မြန်မာတက္ကသိုလ်ထောက်3ခုနှစ်စက်ကိုကိုနေုံလာဆက်14ရက်ကြာတာပြင်းနေအတွက်လွတ်လပ်တဲ့အာရှတာ RFA ပုံမှန်66ကားကြီးနဲ့ဖန်စီခံထားရတဲ့ The Voice Editor ဂျိုးဦးကျော်မင်းစွေနဲ့ပြည်သူ့ချက်ကိုကိုမောင်တို့ကိုတရားရုံးကအာမခံပယ်ချလိုက်တဲ့တဲ့တင်အပါဝင်စိတ်ဝင်စားစရာသတင်းတွေကိုထုတ်လွှင့်ပေးမှာပါဟုတ်ကဲ့ပါမခန့်ပါကြီးတဲ့တင်တွေအပြီးထုတ်လွှင့်မဲ့အစီအစဉ်တစ်ခုတွေမှာတော့ဒီပုံမှန်ကိုခုနကပြောတဲ့သူလွတ်တော်မှာဒီအထူးကိစ္စရမြာစုံစမ်းစစ်ကိုကော်မတီကော်မရှင်ကနေမှာတော့တင်
ဒီနေ့ကတော့ဒီနိုင်ငံရဲ့ပြည်သူ့ကျန်းမာရေးအတွက်လက်ပတ်ဖြူလှုပ်ရှားမှုမန္တလေးမှာစတင်လိုက်တဲ့အကြောင်းသတင်းပေးဖို့ကျွန်မအပြည့်စုံနားဆင်ကြပါပါ ဒါပြင်နိုင်ငံတော်တမင်ငယ်ပုဂ္ဂိုလ်တောင်ဆန်းစုကြည်ရဲ့ကနေဒါနိုင်ငံချစ်ကြည်ခီစင်အကြောင်း The Voice Editor ဂျုံနဲ့ဆောင်းပါရှင်ဖန်စီထားမှုအမကန်ရှောက်လွာကိုတရားရုံးကပယ်ချလိုက်တဲ့အကြောင်းအစရှိတဲ့စိတ်ဝင်စားစရာသတင်းပေးဖို့ချက်တွေကိုလည်းထုတ်လင်းပေးသွားမှာဖြစ်ပါတယ်အခုပထမအဦးဆုံးဒီနေ့အတွက်ထူးခြားတဲ့သတင်းတွေကိုစာပြီးတင်ပြပေးပါမယ်ရှင် တနင်္သာရီတိုင်းပင်မြို့ကနေရန်ကုန်မြို့ကိုပြန်တန်းစဉ်ပျောက်ဆုံးသွားတဲ့ဝိုင်း8တက်မရော်ပို့ဆောင်ရေးလေယာဉ်ကအစိတ်ပိုင်းတချို့နဲ့ရုတ်အလောင်း20ကိုလောင်းကိုဒီနေ့ရှားဖွေတွေ့ရှိထားတဲ့လို့တက်မရော်ကာကွယ်ရေးဦးစီးရုံယုံကသတင်းထုတ်ပြန်ပါတယ်။လောလောဆယ်အလောင်းတွေကိုစစ်ဆေးဖို့လေတက်တာဝန်ရှိသူတွေတဝဲကိုတွားရောက်နေတယ်လို့ဘိတ်လေတက်စ်ကန်ဌာနချုပ်ကအရာရှိတူဦးက RFA ကိုပြောပါတယ်။လောင်းလုံမြို့နယ်ကြောင်နီမော်ကျေးရွာအနောက်ဘက် 14 မိုင်လောင်းလုံမြို့အနောက်တောင်ဘက် 22 မိုင်အကွာပင်လယ်ပြင်မှာဒီနေ့မနက်ပိုင်းကရုတ်အလောင်းတချို့ကို ထမအုံဆုံးရှာဖွေတွေ့ရှိခဲ့တာဖြစ်ပါတယ်။တက်မတော်စစ်ရေးရင်တွင်တဲ့ဒေသခံ5ဖန်း14ပြီးပူးပေါင်းဖွဲ့တွေနဲ့ရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်နေပြီးလက်ရှိအချိန်အထိအမျိုးသားတအူးအမျိုးသမီး20နဲ့ကလေးရှိအူးစုစုပေါင်းရုတ်အလောင်း29လောင်းတွေ့ရှိထားတယ်လို့ကာကွယ်ရေးဦးစုချုပ်ယုံရဲ့သတင်းထုတ်ပြန်ချက်မှာရေးသားထားပါတယ်။ လေယာဉ်ပေါ်မှာလေယာဉ်မှူတန်း14ဦးတက်မတော်သားတွေနဲ့မိသားစုဝင်တွေစုစုပေါင်း108ဦးလိုက်ပါသွားခဲ့ပြီးကုန်2တန်ခွဲနီးပါးတင်ဆောင်ထားတယ်လို့လည်းသိရပါတယ်ရှင်။မြန်မာလေတပ်ပိုင်း Y8လူစီစစ်လေယာဉ်ပြတ်ကျခဲ့ရတဲ့ပတ်သက်လို့စုံစမ်းစစ်ဆေးရမှာအကူအညီပေးသွားမယ်လို့အဲ့ဒီလေယာဉ်ကိုတက်ဆင်ရောက်ချခဲ့တဲ့တရုတ်နိုင်ငံအမျိုးသားလေကြောင်းနေပညာသွင်းကုန်ထုတ်ကုန်ကော်ပိုရေးရှင်း CADIC ကဒီကနေ့ပြောလိုက်ပါတယ်။မြန်မာနိုင်ငံမှာရှိတဲ့တရုတ်ကုမ္ပဏီကိုယ်စားလှယ်က တစ်ဆင့်ကြားသိရကြောင်းကြီးညာချက်မှာဖော်ပြထားပါတယ်။လေယာဉ်ပေါ်လိုက်ပါသွားပြီးတော့တေဆုံးခဲ့တဲ့မိသားစုဝင်တွေအတွက်အထူးဝမ်းနေကြောင်းလေယာဉ်ပြတ်ကျရတဲ့အကြောင်းရင်းကိုစုံစမ်းဖော်ထုတ်နိုင်မှုမြန်မာအစိုးရနဲ့အသေးစိတ်ပူးပေါင်းဆောင်ရွက်သွားမယ်အကြောင်းလည်းဖော်ပြထားပါတယ်။တချိန်တည်းမှာပဲလေယာဉ်ပြတ်ကျမှုနဲ့ပတ်သက်လို့များစွာဝမ်းနေရကြောင်းရုရှားသမ္မတဗလာဒီမာပူတင်ကသမ္မတဦ
ဒီအရာရှိတွေကွယ်လွန်ခဲ့ရတဲ့အတွက်အထူးဝမ်းနဲ့မိပါတယ်လို့လဲသဝင်တော်မှာဖော်ပြထားပါတယ်။ဝိုင်းအင်းလေယာ1960ပြည့်နှစ်လွန်နှစ်တွေကဆိုဗီယက်နိုင်ငံလို့အန်တိုနော့ဖ်တော်ဖ်အမျိုးအစားလင်းကိုတရုတ်ကုမ္ပဏီကဒီဇိုင်းယူထုတ်လုပ်ထားတဲ့အလက်စာခရီးသည်တင်လင်းအမျိုးအစားလေးဖြစ်ပါတယ်ရှင်။ ကချင်ပြည်နယ်ဖားကန်မြို့နယ်ကမိုးကောင်းကာမိုင်းလဝနဲ့ဝိတ်ခါဖားကန်လမ်းတွေမှာည9:00ကနေနဲ့6:00အတွင်ဖြတ်တန်းသွားလာတာတွေမလုပ်ဖို့ခရီးရီကချင်လူမျိုးရေးတပ်မတော်ကဇွန်လ9ရက်နေ့စွဲနဲ့သတိပေးစာထုတ်ပြန်လိုက်ပါတယ်။တနိုင်းမြို့နယ်အတွင်အစိုးရတပ်တွေနဲ့ဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့ဆက်ဆက်ပြီးအခုလိုထုတ်ပြန်လာလို့ခရီးရီပြန်ကြားရေးတာဝန်ခံဒုတိယဗိုလ်မှူးကြ
ကျွန်တော်ကတော့ဒီလူကြီးကိုလည်းသူငင်ရတယ်ချင်းနေရှိတယ်အဲ့တော့ကြောင့်ချင်းတော်တဲ့အချိန်မှာမလာဖြတ်တန်းတာဒီမဖြစ်အောင်ကြိုးစားကြွယ်တဲ့သဘောမျိုးနဲ့အဲ့ဒီလိမ့်ပေးတဲ့စာတွေထုတ်ပေးတဲ့အဲ့ဒါအားလုံးကဆက်ဆက်နေလို့အဲတနင်္ဂနွေနေ့ဒီကမ္ဘာညွန့်နေရတဲ့ဆက်ဆက်နေလို့ပါခီးတော်ရင်းနေနဲ့မနေ့6နိုင်ကနေ9နိုင်အတွင်းသားအဲ့ဒီလမ်းတွေကိုဖြတ်တန်းသွားလာဖို့နဲ
kitchen bin at nine noon at drain. A cool at the nigger sabby, Tamroga, name you shinly, loose on the jaw. Type worry, Pian Pilara loo, do the apple mujin no book up your body. The nine noon at drain, I shin at being two pony day. Templa, Wampla, on low, Domini, Chowzo, Nambu, Chaumba, Sibu go, Yamingone, Nanquam, Mori ma. Need I look, I need to read Kula Sangayan in now song toa, Toka Jabu, Suyataga, bigger by my Pianwitara, Japarishi. ပုံမှန်60ကျောက်ကားကြီးနဲ့ဖန်စီခန္ဓာရတဲ့သဘောစတရင်းစာအဲ့ဒီလာကျောက်ဦးကျော်မင်းဆွေနဲ့ကလောင်ရှင်ပြီးတိရှာကိုကိုမောင်တို့ကိုအာမခံပေးနိုင်လောက်တဲ့အချက်လက်မပြည့်စုံလို့ဆိုပြီးဗဟန်မြို့နယ်တရားသူကြီးကအာမခံထပ်ပြီးပယ်ချလိုက်ပါတယ်အာမခံရဖို့အထက်တရားရုံးတွေကိုဆက်ပြီးတင်ပြမယ်လို့သူတို့နှစ်ဦးရဲ့ဥပဒေအကြံပေးဥက္ကမောင်မြင့်ကပြောပါတယ်တစုံတစ်ခုအဖွဲ့အစည်းတစ်ခ
ဒီကနေ့ဥပဒေများနဲ့လွဲမှာပြီးဆောင်ရွက်နေတယ်ဆိုတာတော့ကျွန်တော်တို့ပြောနိုင်ပါတယ်အဲ့ဒီအတွက်လည်းကုစားမှုတွေရဖို့အထက်အဖွဲ့အစည်းတွေကိုကျွန်တော်ဆက်လက်ပြီးတော့ဆောင်ရွက်သွားပါမယ်ဒါလည်းကျွန်တော်တို့ပြောနိုင်ပါတယ်ပြီးခဲ့တဲ့ဇွန်လ3ရက်နေ့ကပထမအကြိမ်အဖြစ်အာမခံတင်ပြခဲ့ရမှာပေချခံရတာဖြစ်ပါတယ်လောလောဆယ်ရဲတပ်ဖွဲ့ကစစ်ဆေးမှုတွေမပြီးသေးတဲ့အတွက်ချုပ
ကျွန်တော်တို့ကတော့ဒီနေ့ကိုအခုလာတုံးရနေ့ထုတ်သောဗွိုက်သတင်းစာမှာဖော်ပြခဲ့တဲ့ကြည်တောင်စုသစ္စာဆိုတဲ့တယောစာနဲ့ပတ်သက်ပြီးတော့အဒီတာကျုပ်ဦးကျော်မင်းဆွေနဲ့ကလောင်ရှင်ပြည်သူ့ရှောက်ကူကောင်တို့ကိုဒုတိယဗိုလ်မှူးကြီးလင်းထွန်းကတရားလိုလုပ်ပြီးတော့စက်တော်ရေးဥပဒေပုံမှန်60ကျောက်ကာကြီးနဲ့တရားစွဲဆိုထားတာပါဒီမှုကိုလာမယ့်ဆွန်လ16ရက်နေ့မှာနောက်တစ်ချိန်စစ်ဆေးဖ
Daga, the cow nickel Sayongani, Sumjade, Nizabon Nijang. Just see Dore Liam Yiri, your GP, Ditaga, down to Goose and Niba, Tigni Sanapia, down to Gajabari. Sayonga, Sumjim Nizariha. Moya Dima, Chamoniga, the Saint Liam Yiri, when you are beer now. Don't be loud tea, mini repon and Dore Lu, Sanaja Yama, Bawine, Mangong Jiaga, Utun Jiga, Biobari. หมูยัวที่จะขาดเจอเราท้องยาวนี่เรียนมาก็โกลงช่างนี่จะได้ขาดเจอไอ้นี่เนี่ยท้องนี่เนี่ยถูกป้าพี่เราเจอเราท้องดูเลยมาเรียนเลยอันนี้เจอเลยวันนี้คงแล้วนะแต่เราคงเลยรู้สึกต้องไปเจอเราสิเจ้าเนี่ยจะมาเก่าอยู่ที่ใช่เนี่ยเนี่ยก็เราคงเนี่ยมังคงจีว่ามันเลยได้ตัวเจมี่เนี่ยก็ตายากงอินเนี่ยชอบเป็นกงจังตลอดตัวเจ้าอุศกงสาเรจีว่าเรียกเรียนมีเรื่องวู แต่เขาเนี่ยก็ใช้ยังไงส่วนเป็นมีสารีเนี่ยสิ่งพงร้อนนี่รับใช้ไปเลยแล้วถ้าสนับคุณเนี่ยก็สารีเลยมีอีกอันเลี้ยคนเสกุลเนี่ยสิ่งพงร้อนเงียบใช่ไหมคุณเนี่ยมาเลยมีสารพงร้อนเนี่ยแต่แค่เนี่ยเราไม่รู้ดังนู่นเรียกเปล่าเลยสนับจะดูเลยฮะมันเลยได้แต่ไปเจมี่เนี่ยกันนี่สกายได้ที่ใช้มีเนี่ยมังคงจีว่ามาชีเลยแต่เขาเนี่ยก็ใช้ยังเสียที่ชิดเดสนับจะเกิดจะรับใช้ไปเลยสิ ปกติช่วยเจมี่ในการนี้จีว่ากันนี่เองลงมาลีเซจูตัวเองช่วยลูกกับเทมาปานี่ในสุบิโอช่วยลงงานเช่นนักอุกาจีว่าเอาเชียร์มุกัดเส้นเพชรช้าใครนี่ได้ลุติยาวาเลยช่วยดูพออีลงงานมีจารีส่งไปผู้สุบิโอมันลงงานในเอ็นวีโกเพชรช้าใครนี่ได้ลุกันนี่จีว่าที่ต่างกันกูมองบอกว่าเปล่าเลย ดีเรียเลยกินอะไรมีอะไรสั่งงานเช่นเช่นแต่เราที่มีอู้เองเศร้าดอนนี่จ้าเราถ้าเราดูไปใช่เนี่ยสมมติเช่นบอกเลยเนี่ยเราดูไปเป็นภาวะที่เนี่ยมันเศร้าว่าเราดูโลกภาวะเราดูดีเองดีพิชามาพิชามาถึงกระดาษเราสบายว่าเราไม่จะเอาเงี้ยเราไม่จะเอาก่อนเนาะอันนี้เนี่ยหนูอยากลงเงินเนี่ยน่าเสียเราเคยกับที่ต่างกันเนี่ยนิทานเราพิชิตเราอ่ะคู่เพชรช้าไงเนี่ยช่วยลงเงินเช่นในยาวหาที่เนี่ยมามากันนี่จีว่าก็ช่วยลูกกว่าดีมาช่วยดูพอเวียช
ရှင်ကျင်မြို့နယ်ကကန်နီကြီးရွာအပါဝင်ကျက်တက်မြောင်ကုဘိုရာပိန်ပိန်တောက်တက်ကြီးတောက်တက်လေးအစရှိတဲ့ကြီးရွာတွေမှာရွှေတူးဖော်ရီလုပ်ငန်းတွေအများအပြားရှိနေတယ်လို့လည်းသိရပါတယ်ရှင်နိုင်ငံပိုင်စက်ရုံတွေကနေထုတ်လုပ်တဲ့ယူရီးယားဓာတ်မြေဩဇာတွေကိုတောင်သူလျော်သမားတွေကိုတင့်တင့်မျှတာတယ်ဈေးနှုန်းနဲ့ရောင်းချပေးဖို့ဤသို့လွတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကဆွေးရကိုတိုက်တွန်းလို
ကျွန်တော်တို့အားတဲ့ဝေလူအားကကျွန်တော်တောင်သမားရဲ့ဝေလူအားကအများကြီးများတယ်အများကြီးများတဲ့ခါကြတော့လုံလောက်စွာမထုတ်နိုင်တော့90တန်းမျိုးဩဇာတွေပဲပြီးပါတန်းမျိုးဩဇာတွေပဲ
ဒီအစိုးရနဲ့ပတ်သက်ပြီးပြန်လည်ရှင်းလင်းတဲ့လျှက်စစ်နဲ့စွမ်းအင်ဒုတိယဝန်ကြီးဒေါက်တာထွန်းနိုင်ကသက်ဆိုင်ရာတိုင်းနယ်ပြည်နယ်တွေဌာနဆိုင်ရာတွေကတမ်းမြေဩဇာအမှန်တကယ်လိုအပ်ရင်ဦးစားပေးရောင်းချသွားမှာဖြစ်ပြီးအဆိုကိုပြည်သူ့လွှတ်တော်မှာမှတ်တမ်းတင်ထားတင်ကြောင်းပြောဆိုသွားပါတယ်။ဒါပြင်ပြီးခဲ့တဲ့ဗန္ဓာရီနှစ်အတွက်တနင်္ဂနွေလုံးတမ်းမြေဩဇာလိုအပ်ချ
ကိုတောင်းမြို့ကနေထိုင်းနိုင်ငံရန်အောင်မြို့ဘက်ကိုလူကုန်ကူခံရတဲ့မြန်မာနိုင်ငံသား 9မြို့ကနေထိုင်းနိုင်ငံရန်အောင်မြို့ဘက်ကိုလူကုန်ကူခံရတဲ့မြန်မာနိုင်ငံသား16ဦးပြေးရရပိုင်းကကောတောင်းနယ်ဖျားသုံးစုနေဆက်မြို့တွေမှာထိုင်းရဲတပ်ဖွဲ့ကဖမ်းဆီးလိုက်ပါတယ်။ကောတောင်းမြို့ကနေထိုင်းနိုင်ငံရန်အောင်မြို့ဘက်ကိုလူကုန်ကူခံရတဲ့မြန်မာနိုင်ငံသား 9ယောက်ကိုဇွန်လ9ရက်နေ့မှာထိုင်းလူကုန်ကူမှုနှိမ်နင်းရေးရဲတပ်ဖွဲ့ကဖမ်းဆီးခဲ့တာဖြစ်ပါတယ်။သူတို့ 9ယောက်
Lusuare. Nemananga, Batanga, Miauri, Gotang, Payatonsune, Dachile, Sashire, Ne Samurima, Tanangande, Laya Loloka in Jau, some sign de Duri, Miapiashini, the Lu, Lukong Gure, Puesarigale, Tanang and Pago, Toto, Pito, Ni Mumune, Ponijare, Ucho, Tanga Piovari, Bigere, Mila, Nasta Nigale. Tanangan, Gachinaburi Kai, Yu Nima, Shire, Lugong Gu Kayare, Nimanangana, Nasali out in Sound Lari Gardasigo, Tanya the Pig up, Pansy Gavarish. Lula de Ashat and RFA, Yamavis is a new radio near Union Tanjagani, the Pianet Tone and Bini Bari, Kutaka, the 10 people Chabu Sat like Tone and Bimawa. Canada Nangango Chichi, Kizin Tiyashini, Nangano Damingabu, Tong San Sujiha, Canada Wujijo, Justin Trurune, Ninyaniga Tusongabare, RFA one of the Goji Tinja Valley Mission. Nangano Damingabu, Tong San Sujine, Canada Nangan Wujijo, Mr. Justin Truduruha, John Lakuni Yanivanga, Canada Nangan Otwam Yuga Wujijo Yuma Tusongarapare, Canada Nangaya Perez Nigu, Lila Gunyare Dre. Two Jesu dishes, Jane, Yamanang and Nine Perez Nigu di Tambu, Jusa account a pony at Jango, Don Sansujiga, Canada, Winjijugu, Yogevare. I'm happy to be here, particularly to study the federalism of Canada, because this is where we are trying to go. We are trying to build up a democratic federal union. Let alone Yamanang Emma, Key that the Achayone do Piausoni, the Damroli, Lim Yankisan, but that be Tune to Canada be the Lurugale, a two semi computer at Jang. Mr. Justin Truruga, Don Sansujiko, Byogevare. I want to first, of course, express my and Canadians' condolences on the terrible military aircraft incident. Canada Nangaha, Uyopa Nangan Rene do, Yamanangam Perez Nitia Botra Lai Dwe, Taukan Api Nida Nangan Nangan Pibare. Gone on the Uam, Yamanak Canada Nangan Ue, Chidi Yinimugu, Dumi and Songa Dome at Jango Sunuke Jabare, Yamanangama Gomone. Sima Uchuri di Abotola yi, a mutamine, Lungeria Kanganam Yamayi, Lukun yi tote yikisari apien, Soyanine, Lunesu Dainari bo a cargo bibune, Yakambinama Pini, the Ruinja Yikisarigu, Samuel Bibule, Canada Winjijuga, Don Sansuju, Taiton Piosugevare, Canada Nanganga, Yamananga, Yanya Lunganzinune, Luzanian Sana Tautai Akuni de Dre. American dollar, she does the mash than top bank, kuni me a jungle, Canada when you got Don Sansujiku, Yogevare. Don Sansujia, Jona Kuniani, Menebangale, Otwan Nubure Hode Machimagere, Canada Nang Emperor Sine, Banaisanga, a seaman yane, the Bawati and Zada, a yemi, a seaman Kangwemusanga, Sunuregu, Teo Kevare. Don Sansujia, Otwan Yokizan Emma, Canada Nangay, Nanganyai Wenji, Miss Krisha Freelance. Aulu do Ogata Mr. Job Regan, Atelu do Ogata George Jeffrey Runele, Twisungevare. John Lakunian in Yanni Vaimaro, Canada Nangama Yoshini, Yamanang and Ari in a Twisungevi, Yamanang and Ari and Mimian Jedigu, Pianle Pijagevare. Dikinema Don Sansujine Adu, Kagwe Uzijo Yunga Guzleri, NCA Lemma Yetutare, Diana Lenagai, and Poeziriga Gondon Rebian, one a minor two didaruga Guzleri, like Badore Ludia Varakamia. RFA Jumina season ago, Isha said 7 Jurune, New Skies Juru Rigani, the chain at the Vene, and you Jishu Navare.
တနင်္လာနေ့ကနေတောက်ကြနေ့အထိနေ့စဉ်အစည်းအဝေးကိုထုတ်လွှင့်ပေးနေပြီးစနေနေ့မှာထုတ်လွှင့်တဲ့အပတ်စဉ်ရုပ်သံမဂ္ဂဇင်းအစည်းအဝေးကိုတနင်္ဂနွေနေ့မှာနောက်တစ်ချိန်ထုတ်လွှင့်ပေးနေပါတယ် RFA မြန်မာပိုင်းအစည်းအဝေးကိုထုတ်လွှင့်နေတာပါရှင်ပုံမှန်66ကာဂျီနဲ့ဖန်ဆီးခံထားရတဲ့ The Voice သတင်းစာအက်ဒီတာချုပ်ဦးကျော်မင်းစီနဲ့ကလောင်ရှင်ဖြီတီရှာကိုကိုမောင်တို့ကိုဒီကနေ့တရားရုံးထုတ်ရမှာသတင်းမီဒီယာသမားတွေစုပေါင်းပြီးတော့သတင်းမီဒီယာလွတ်လပ်မှုရှိဖို့လက်ပတ်ဖြူလှုပ်ရှားမှုကိုစတင်လိုက်ပါတယ် RFA သတင်းနောက်ကိုတန့်စင်ဦးသတင်းပေးပို့ထားပါတယ်ရှင်မတ်လ26ရက်နေ့ထုတ် The Voice နေ့စဉ်သတင်းစာမှာကြည်တော်သူတစ္ဆာဆိုတဲ့တရားစာကိုဖော်ပြခဲ့တဲ့အတွက်အေဒါချုပ်ဦးကျော်မင်းစီနဲ့ကလောင်ရှင်ဖြီတီရှာကိုကိုမောင်တို့ကိုတမတော်ကဒုတိယဗိုလ်မှူးကြီးလင်းထွန်းကတရားလိုပြုလုပ်ပြီးဆက်သွယ်ရေးဥပဒေပုံမှန်66ကာကြီးနဲ့တရားဆွဲဆိုထားတာဖြစ်ပါတယ်။အဲ့ဒီအမှုကိုဒီကနေ့ဗဟန်းတရားရုံးမှာရုံးထုတ်ရမှာတော့မြို့နယ်တရားသူကြီးကအာမခံကိုအချက်လက်မပြည့်စုံလို့ဆိုပြီးပယ်ချလိုက်ပါတယ်။မြို့နယ်တရားသူကြီးကအာမခံပယ်ချလိုက်တာဟာဥပဒေနဲ့အညီမဟုတ်ဘူးလို့ဦးကျော်မင်းဆွေနဲ့စောင်းမရှင်ဗီဒိရှကိုကိုမောင်တို့ရဲ့တရားဥပဒေအကြံပေးဦးခင်မောင်မြေကပြောပါတယ်။တရားစိုးကျွလွန်သူမဟုတ်ပဲနဲ့9နှစ်10နှစ်9နှစ်ချတဲ့လူတွေတော့အာမခံပေးနိုင်တဲ့အချိန်မှာသောမတပုတ်အပေါ်မှာအမြင်မတူညီမှုကြောင့်66ကာကြီးနဲ့ဆွဲဆိုခံရတဲ့အရီတာချုပ်သုံးနေ့ထိပဲချနိုင်တာကိုအမကမပေးနိုင်ဘူးလို့ပြတ်တတ်မှတ်ပြီးတော့မှညှင်းပယ်လိုက်ခြင်းဒီတာဥပဒေနဲ့အညီမဟုတ်ပါဘူးနောက်တစ်ခုအဓိကလွဲချော်ချက်ကကျွန်တော်တို့တင်ပြတာဒီရာစုကျင့်ထုံးဥပဒေပုံမှန်469အပိုက်ခွဲ1ဖြစ်ပါတယ်စီစီယာမာကဦးကျော်မင်းဆွေနဲ့ဒီတိချကိုကိုမောင်ဒီကုန်တိတ်ခါရှိတော်သူဟုတ်မဟုတ်ထွက်ပြေးနိုင်တော်သူဟုတ်မဟုတ်လုံလောက်သောအာမခံပေးနိုင်ခြင်းရှိမရှိသူတို့ကိုအာမခံဖြင့်ထားခြင်းကြောင့်တရားစီရင်ရေးကိုတိမ်းဆောင်းအောင်ဖန်တီးမဲ့သူတွေဟုတ်မဟုတ်ဒါကိုပဲတရားသူကြီးကဆုံးဖြတ်အာမဖြစ်ပါတယ်အမှုကိုဆောင်ရွက်ရမှာတရားစွဲအဖွဲ့အစည်းတွေနဲ့တရားရုံးတွေဟာတည်ဆဲဥပဒေတွေတည်ဆဲဥပဒေပြဋ္ဌာန်းချက်ညွှန်ကြားချက်တွေကိုဆန့်ကျင်ပြီးဥပဒေနဲ့အညီဆောင်ရွက်ခြင်းမရှိတာတွေတွေ့ရကြောင်းနဲ့အာမခံကိုလည်းမယားမချင်းဆက်လျှောက်မယ်လို့ပြောပါရယ်။ဒါအပြင်ဥကျော်မင်းဆွေနဲ့ဗီဒိရှကိုကိုမောင်တို့ကိုစစ်ဆေးမှုတွေမပြီးသေးတဲ့အတွက်ရဲစခန်းကချုပ်ရဲရမန်ကိုတပတ်ထပ်ယူထားတယ်လို့ဥရီအချံပေးဥခင်မောင်မြင်ကပြောပါရယ်။ဥကျော်မင်းဆွေနဲ့ဗီဒိရှကိုကိုမောင်တို့အာမခံရှောက်ထားတာဟာကျမ်းမာရေးကြောင့်မဟုတ်ဘူးလို့သူတို့ရဲ့ရှေ့နေဖြစ်တဲ့တရားလွှတ်တော်ရှေ့နေဦးမျိုးသိန်းကပြောပါရယ်။ဥရှောက်တဲ့ရှောက်တာကနေမကောင်းလို့ဥကျော်မင်းဆွေနေမကောင်းလို့ဗီဒိရှကိုကိုမောင်နေမကောင်းလို့ကျမ်းမာရေးချို့ယွင်းနေလို့ရှောက်တာမဟုတ်ဘူး။ရာဇဝတ်ကျင်သောဥပဒေပုံမှာ469တအရာစောစောကကျွန်တော်စောစောကပြောထားပြီးတဲ့အတိုင်းပေါ့နော်469တကအာမခံပေးလို့ရတယ်အဲ့ဒါနဲ့ရှောက်တာပါကျွန်တော်ပြောတယ်ဒါပေမဲ့သူကတခြားစေတာတို့ဟိုဟာတို့ဒီဟာတို့ကိုကျွန်တော်တို့သင်ပြတဲ့အခါမှာအချိန်မရောက်လာတဲ့အခါမှာယမန်ဖြစ်နေသည့်အတွက်အဲ့ဒီတော့အချိန်မစောင့်နိုင်ဘူးအခုအမင်းချတော့မယ်လို့ပြောတဲ့အခါမှာအာမခံကိုပယ်တယ်လို့ပြောတယ်သတင်းမီဒီယာသမားတွေအနေနဲ့ဆက်သွယ်ရေးဥပဒေပုံမှန်66ကာကြီးပြင်ဆင်ရေးနဲ့သတင်းမီဒီယာလွတ်လပ်ခွင့်အတွက်လက်ပတ်ဖြူလှုပ်ရှားမှုကိုဒီကနေ့တရားရုံးထုတ်မှာစတင်ပြုလုပ်ခဲ့ကြပြီးဦးကျော်မင်းဆွေနဲ့ဗီဒိရှကိုကိုမောင်တို့တရားရုံးထုတ်ပြီးမှ The Voice သတင်းဌာနကိုတွားရောက်ခဲ့ကြပါတယ်သတင်းမီဒီယာသမား22ဦးနဲ့ဖွဲ့စည်းထားတဲ့မြန်မာသတင်းသမားများကာကွယ်ရေးကော်မတီယာယီကကိုတာလွန်ဆောင်ထက်ကပထမဆင့်အနေနဲ့လက်ပတ်ဖြူလှုပ်ရှားမှုကိုစတင်ခဲ့ပြီးနောက်ထပ်လှုပ်ရှားမှုတွေကိုလည်းဆက်လုပ်သွားမယ်လို့ပြောပါတယ်66ကကြီးဆိုတဲ့သဘောကတော့အာမခံမရဘူးဆိုတာပို့ပြီးတော့ပေါ်လွင်တာပေါ့နော်တက်မတော်ရဲ့အာဖွင့်တဲ့အမှုဆိုတော့ဟိုသူတို့ပို့ပြီးတော့ဟိုပါပေါ့သတိထားပုံရတယ်ကြည့်ရတာကျွန်တော်တို့ကကြီးညာထားတာအဆင့်30ပဲလေအဲ့တော့အဲ့ဒီအဆင့်30တိုင်းမှာကျွန်တော်တို့ကဆက်သွားမှာပဲအဲဒါပေမဲ့နည်းနည်းကျွန်တော်တို့အရှိန်မြင့်လာရောပါကောင်းပါနိုင်ဒီကနေ့တရားရုံးထုတ်ကိုသတင်းမီဒီယာသမား100ကျော်လောက်လာရောက်ခဲ့ကြပြီးလက်ပတ်ဖြူလှုပ်ရှားမှုမှာပါဝင်ခဲ့ကြပါတယ်အဲ့ဒီလက်ပတ်ဖြူလှုပ်ရှားမှုကို10ရက်ကြာတဲ့အထိပြုလုပ်မှာဖြစ်ပြီးဂျုံလာအတွင်းမှာလဲဆက်သွယ်ရေးဥပဒေပုံမှန်66ကာကြီးဖျက်သိမ်းပြီးဖို့သတင်းမီဒီယာသမားတွေကိုလွတ်လပ်စွာသတင်းရယူခွင့်ရေးသားခွင့်ရရှိဖို့နဲ့သတင်းမီဒီယာဥပဒေပြင်ဆင်ပေးဖို့မီဒီယာသမားတွေစုပေါင်းပြီးချီတက်လမ်းလျှောက်ကြမှာဖြစ်ပါတယ်။ The Voice Editor ချုပ်ဦးကျော်မင်းဆွေနဲ့စောင်းပါရှင်ဗီဒိရှကိုကိုမောင်တို့ကိုလာမယ့်ဂျုံလာ16ရက်နေ့ထပ်မံရုံးချင်းလိုက်ပြီးအဲ့ဒီနေ့မှာအာမခံထပ်မံလျှောက်ထားမှာဖြစ်ပါတယ်ခင်ဗျာ။ဒါကတော့ကိုတန့်စင်ဦးသတင်းပေးပို့ခဲ့တာပါ။ဖန်ဆီးခံထားရတဲ့ The Voice သတင်းစာအေဒါချုပ်နဲ့ဆောင်းမရှင်အတွက်ဆူတောင်းမွေးနဲ့သတင်းမီဒီယာသမားတွေကိုပုံမှန်66ကာကြီးနဲ့တရားစွဲဆိုနေတာတွေကိုကန့်ကွက်ရှုံချတဲ့လှုပ်ရှားမှုကိုမန်းလင်းမြို့မှာလည်းဒီနေ့ပြုလုပ်ခဲ့ပါတယ်။ RFA သတင်းတောက်မဝေယံမွေးမြင့်တင်ပြထားပါတယ်ရှင်။ဆက်သွယ်ရေးဥပဒေပုံမှန်66ကာကြီးနဲ့ဖန်ဆီးခံထားရတဲ့ The Voice သတင်းစာအေဒါချုပ်ဦးကျော်မင်းဆွေနဲ့ခြေတော်သူတစ္ဆာတေယောဇာရေးသားသူဗီတိရှကိုကိုမောင်တို့အတွက်
Manali Tizai Dream Media the Mariga, Digane Maham Yamuni Piajima, Sudan Way Bilo Kevare, Tazachau Gajigo, Piensin, Piatin Bebolo and Nebilo, Digane Lo Shamu Mapawengere, BBC Drenda Uni Mu Linga Biovare, Media de Gelu Mare Suye, Media Uri Sura, a DBU Bida, New Uri, Yoshi Bida, Idea Dwe, Media Uri Neve, Suevu, not Jaremale, Media Consi Sura, Shire Dwe, Jakan. ဟိုအဖွဲ့အစည်းရှိတယ်ဒီဖွဲ့အစည်းကနေပြီးညှိပြီးတော့မီဒီယာသမားမားတယ်ဆိုရင်မီဒီယာဥပဒေနဲ့ပဲဆွဲသင့်ပါတယ်ဒါပြင်မန္တလေးအခြေဆိုင်မီဒီယာသမားတွေဟာသတင်းလွတ်လပ်ခွင့်ရှိရမည်ဆိုတဲ့စာရန်ပါလက်ပတ်အဖြူတွေကိုဝတ်ဆင်ပြီးမန္တလေးမြို့ရဲ့လူစီကားရာဈေးကျိုးဒိုင်းမွန်ပလာဇာမင်္ဂလာမန္တလေးပလာဇာတွေရှိမှာမန္တလေးသတင်းမီဒီယာသမားတွေရဲ့သဘောထားကြေညာချက်တွေကိုဖြန့
chao ga ju ne ta ya swa so ni ya ri ha media phi nei mu phit shu myin chaung ne tadin media new ubri ri shi ni ye da ne tadin media ri apo sat twe ye pou ma ne ta ya swa so ni ya ri ko pyin pyin than than kan kwat shauk cha chaung sa de a chan ga jet pa shi ba de ta ya win mhat pon tin tha de media ma ye ta thot we da ko 66 ga ju ne ta ya swa lo media ri bak ga yat di de a ni ne pa win ga da phit de lo di ka ne lou sha mu ma pa win ga de mandale khit cha ne ti thong du u min tin ga pyo ba de chano di 66 ga ji ਨੇ ਸਵੈ ਸੋ ਰਿਆ ਹਾ ਗਾ ਹੋ ਬੋ ਨੋ ਦੀ ਇੰਟਰਨੈਟ ਸਮਿਨਾ ਬੋ ਮਾ ਵੈਬਸਾਈਟ ਵੇ ਪੀ ਪੀ ਫੇਸਬੁੱਕ ਮਾ ਵੇ ਪੀ ਪੀ ਟਿਨ ਲਾਈਟਾ ਨੇ ਵੈ ਨੇ ਦੇ ਜਨੋ ਵੋ ਸਵੈ ਸੋ ਰੇ ਸੋ ਰੇ ਹਾ ਮੇ ਫਿਟ ਨੇ ਦੇ ਜਨੋ ਦੀ ਟਿਆਂ ਵਿਨ ਹੋ ਮੱਪੋਂ ਟਿਨ ਠਾ ਰੇ ਮੀਡੀਆ ਅਖੁਏ ਸੀ ਦੇ ਮਾ ਯੇ ਤਾ ਠਾ ਰੇ ਸਾ ਰੇ ਫਿਟ ਦੇ ਜਨੋ ਦੀ ਮੀਡੀਆ ਅਖੂ ਯੇ ਤਾ ਠਾ ਰੇ ਅਖੂ ਸਵੈ ਸੋ ਰੇ ਸੌਂ ਮਾ ਰੇ ਹਾ ਲੈ ਜਨੋ ਮੀਡੀਆ ਚਿੰ ਵਿਟ ਦੇ ਕੋ ਲਾਈਨਾ ਬੀ ਯੇ ਤਾ ਠਾ ਰੇ ਲੋ ਜਨੋ ਫਟ ਸ਼ੂ ਆ ਰੇ ਐਡ ਰੇ ਜਨੋ ਮੀਡੀਆ ਤਮਾ ਰੇ ਹੋ ਆ ਬੋ ਨੋ ਕੋ ਰਾਈ ਨੇ ਮੀਡੀਆ ਤਮਾ ਫਿਟ ਦੇ ਲੋ ਮੀਡੀਆ ਤਮਾ ਯੇ ਮੰਗਾ ਮੂ ਬਕਾ ਨੇ ਜਨੋ ਯੱਡ ਦੀ ਬੀ ਟਾਈ ਬੋ ਵਨ ਨਾ ਫਿਟ ਪਾ ਲੈ 66 ga ji ko pyin sin phyat thain nai bo lwet daw ri ane ne ale anat tha saung yet pe bo lo wa ni bi lo di kine lou sha mu ma paw win ne Mandalay Journalism School Taiwan kan U San Yu Jaw ga pyo ba de chano lo ga da myo ba chano lou sha pe ne de kine Taiwan shi de apwe si ya lo ubri pyin sin Taiwan yu tha de lwet daw phyet ba de aro di pou ma ko kna bo de lo lwet daw ma di athu kaisa ya mya song san si ko comedy commission ya ni ma daw tin tha de pyo de ကြည့်တယ်မြန်မာစံတင်ပေးအောင်လို့လုပ်ဖို့လွတ်တော်ကိုယ်ကလေးမှာတာဝန်ရှိပါတယ်လက်ရှိအစိုးရတက်လက်ထက်မှာပြည်သူလူထုရဲ့ကန့်ကွက်ဝေဖန်မှုအမြင့်ဆုံးပုံမှန်တစ်ခုဖြစ်တဲ့66ခါချင်းနဲ့တရားစွဲဆိုခံရသူ80လောက်ရှိနေပြီးတော့အဲ့ဒီထဲမှာသတင်းမီဒီယာစာပေနယ်ပယ်က14ဦးပါဝင်နေတယ်လို့သိရပါတယ်ရှင်မဝေရမုံမြင့်တင်ပြခဲ့တာပါရှင်ရှင့်နေဥက္ကုဏီကိုလေစိတ်မှာလှုပ်ကြံတက်ဖြတ်ခဲ့တဲ့ကြည်လင်းကိုဖန်ဆင်းရင်သိဆုံးခဲ့တဲ့အငှားရင်မောင်းဦးနေဝင်းရဲ့ကလေးတွေပညာသင်ကြားဖို့ထောက်ပံ့ငွေပေးအပ်ပွဲကိုရန်ကုန်မြို့နာရေးကူညီမှုအသင်းမှဒီကနေ့ကျင်းပခဲ့ပါတယ် RFA သတင်းနောက်ကိုကောင်းထက်ကျော်တင်ပြပါလိမ့်မယ်ရှင်ဒီနေ့ကျင်းပတဲ့ရန်ကုန်မြို့ပေးအပ်ပွဲဟာ88မြို့သားငင်းငိုင်းနဲ့ပွင်လင်းလူအဖွဲ့အစည်းကကိုနေဝင်းကလေးတွေပညာသင်ကြားဖို့အတွက်ပြည်သူလူထုတွေစုပေါင်းလှူဒန်းငွေကိုနာရေးကူညီမှုအသင်းစီကိုပေးအပ်တာဖြစ်ပါတယ်သူတို့အနေနဲ့အလှငွေလွှဲပြောင်းပေးရတာဟာနိုင်ကူညီမှုအသင်းကကိုနေဝင်းကလေးတွေပညာရေးအတွက်ရေရှည်လှုပ်ဆောင်မှုတတ်မှတ်ချက်တွေရှိတဲ့အတွက်ရရှိထားတဲ့အလှငွေသိန်းပေါင်း330ကျော်ကိုဗန်စင်းရင်တိုင်းပေးရတာဖြစ်တယ်လို့88မျိုးဆက်ငိမ့်ငိမ့်ရင်းနဲ့ပွင့်လင်းလူဖွဲ့စည်းကမနုနုအောင်ကပြောပါတယ်။ကျမတို့88အဖွဲ့ကနေပြီးတော့ဟိုလက်ခံပေးတယ်ပေါ့နော်ပြီးတော့မှဒီနိုင်ကူညီမှုအသင်းကိုလွှဲပြောင်းပေးရသားမယ်ဆိုတာလည်းဒီဒီသားစုကာယကံရှင်ကိုအဲ့ချိန်ရရတယ်တိပေးထားတယ်။နောက်ရေရှည်ပေါ့ဒီကလေးတွေဒီခုနပြောရသလိုပေါ့အနှစ်ဒီအသက်20ကျော်ဒီပညာအကြောင်းနေစေအကြောင်းနေအရွယ်အထိသူတို့ရဲ့တမွေးဝမ်းကြောင်းရသွားတဲ့အထိကိုဒီအဖွဲ့ရနေပြီးတော့ဦးစီးပြီးတော့ဒီဗုဒ္ဓဒါရိုက်တာရောနောက်ဒီဟိုရှင်းနေတဲ့တိုင်ပင်ပြီးတော့သူတို့ဒီကလေးတွေရေရှည်အစီအမံလည်းပြုထားပြီးတော့ရေရှည်ကောင်းမွန်တဲ့အစီအမံတစ်ခုလည်းဖြစ်တယ်လူရန်ငွေ3,600ကျော်ကိုဘဏ်အကောင့်တစ်ခုပြုလုပ်ပြီးရာသပန်ကလေးတွေပညာသင်ကြားနိုင်မှုကိုကွန်ကြီးထောက်ပံ့ရေးကိုစနစ်တကျပြုလုပ်မှဖြစ်တယ်လို့နိုင်ရေးကူညီမှုအသင်းရန်ကုန်ရဲ့ပေါ်ကဒရိုက်တာတော့နီလာဘာရာဒရာဂျာကပြောပါတယ်ကိုနေဝင်းရဲ့သားသမီးများအပေါ်မှာပညာသင်စရိတ်ထောက်ပံ့ထားတဲ့ထောက်ပံ့ထားမှုတွေမှာသူတို့ကပါဝင်စည်းမျောလိုက်တာပေါ့သူတို့ကဆရာမတို့ကိုလှူဒန်းလိုက်တာပေါ့ဆရာမတို့အဲ့ဒါကဆရာမတို့ရဲ့ယထာမှုပေါ်မှာပေါင်းသွားမှာဖြစ်ပါတယ်တီးသန့်88ငိမ့်ပွင့်ကလှူတဲ့အပေါ်မှာဆရာမတို့ကတီးသန့်အဲ့ဒီလိုထောက်ပံ့မှာမဟုတ်ဘဲနဲ့ဆရာမတို့ရဲ့ထောက်ပံ့မှုတွေမှာ88ကပါလာအလှငွေသည်ပေါင်းသွားမှာဖြစ်ပါတယ်အခုပဲကိုနေဝင်းရဲ့မျိုးသမီးလေးကပြောတယ်တားလေးက3တန်းကွန်ပျူတာသင်ချင်တယ်ကွန်ပျူတာသင်တဲ့ဆရာမကိုခေါ်ထားတယ်တစ်လ3,000ပေးရတယ်ဒါသူကဆရာမကိုအချက်လက်ပေးတယ်တစီရီမောင်းကိုနေဝင်းသေဆုံးချိန်မှာတား3ယောက်သမီးတယောက်ကြံရှိခဲ့တာပါကလေးတွေပညာသင်ကြားရေးအတွက်အခုလိုကူညီပေးကြတာကိုဝမ်းသာကြောင်းကိုနေဝင်းရဲ့ဇနီးဖြစ်သူမတ်စုသက်ခိုင်ကပြောပါတယ်အကုန်လုံးကျေးဇူးတင်ပါတယ်အခုအနေနဲ့ရကနေဝိုင်းမျိုးလှူပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ကလေးတွေဆိုလည်းနောင်ရေးအေးရတာပေါ့
တရားလွတ်တော်ရှင်းနေဦးကိုနီးနဲ့တက်စီရမောင်ကိုနေဝင်းတို့ကိုတနက်နဲ့ပြစ်ခတ်တပ်ပြက်ခဲ့သူကြည်လင်းစိုးသူကိုခင်းပြစ်တဲ့နေ့ကလေစိတ်မှာဖန်စီရရှိခဲ့ပါတယ်ခင်ဗျာ RFA မြန်မာပိုင်းစီစဉ်တွေကိုထုတ်လွှင့်နေတာပါခုတစ်ခါသတင်းဆောင်ပါတစ်ပုဒ်ထုတ်လွှင့်ပေးပါဦးမယ် ရှမ်းပြည်နယ်မှာလူဦးရေ3000လောက်သာကျန်တော့တဲ့ရင်းနှက်နဲ့ရင်းကြားတိုင်းရင်းသားတွေအကြောင်းကိုRFA သတင်းတော်ကိုကန်သာတင်ပြပါလိမ့်မယ်ရှင်။ရင်းနှက်နဲ့ရင်းကြားတိုင်းရင်းသားတွေဟာရှမ်းပြည်နယ်တောင်ပိုင်းလွယ်လင်ခရိုင်နမ်ဆံမြို့နယ်အတွင်းမှာနေထိုင်ကြတာဖြစ်ပါတယ်။ ရင်းနှက်အမျိုးသားတွေဟာခေါင်းပေါင်းအင်ဂျီအနက်ရောင်နဲ့အနက်ရောင်ပေါင်းမီကိုဝတ်ဆင်ပြီးရင်းနှက်အမျိုးသမီးတွေဟာဆိုလို့ရှိရင်လည်းအနက်ရောင်အင်ဂျီအနက်ရောင်ခေါင်းပေါင်းနဲ့အနက်ရောင်စကတ်တွေကိုဝတ်ဆင်ကြတာဖြစ်ပါတယ်။ပွဲလမ်းတစ်ပင်တွေမှာဘူတီဝါပလွေအိုးစီမောင်းတွေနဲ့ကျိုးနှချောင်းတက်ဂီတာကိုအသုံးပြုကြတာဖြစ်ပါတယ်။ရင်းနှက်ကြီးရအများစုမှာမူလာရန်ဆင်စာတင်ကြောင်းတွေတ
ပြောရမှာဆိုရင်တော့ပထမဖြစ်တဲ့ဘောပြောမယ်ဆိုရင်ဒီနမ်စာနီးတော့အခုကတော့ဘောပြောမယ်ကာကြီးကြွားကိုအုပ်ထဲမှာဆိုရင်တော့အားတော်မဖြစ်တော့ဖြစ်မျိုးနဲ့နီးပြီးတော့လေဆိုက်တော့ငယ်မျက်နှာငယ်တော့ဘောရင်းတဲ့တိုင်းသားတွေဟာမူလကသူတို့စာပေရှိခဲ့ပြီးအခုချိန်မှာတော့စာပေပြောက်ွယ်လူနီးပါရှိနေတာကြောင့်ပြန်လဲဖော်ထုတ်နိုင်ဖို့စူးစမ်းနေရတယ်လို့လဲရင်းတဲ့တိုင်းသားအချို့ကပြောပါတယ် ရင်ကြတိုင်းသားလူမျိုးတွေကတော့နန်းဆံမျိုးနဲ့အတွင်းကနန်းလင့်ကျေးရွာအုပ်စုအတွင်းကကျေးရွာပေါင်း9ခုမှာနေထိုင်ကြတာဖြစ်ပြီးလူဦးရေ9000လောက်ရှိပါတယ်ရင်းနဲ့နဲ့ရင်ကြတိုင်းသားတွေဟာအမိစင်တူပေမဲ့ရိုးရရင်ကျေးမှုနဲ့ဝတ်စားစင်ရင်မှုဘာသာစကားကအဆမတူညီကြပါဘူးရင်ကြတိုင်းသားတွေဟာရင်းနဲ့တွေတဲ့စာပေတက်သူပိုများတယ်လို့ဆိုပါတယ် မြေရွေသိန်းခံရပြီးနောက်ပိုင်းသူတို့တွေဝစ်စင်ဖို့အတွက်ဝစ်စုံချောက်ရမှာရက်လုတ်တဲ့ဝါတွေကိုမဆိုင်ပြိုးနိုင်တော့တာကြောင့်ဝစ်စုံချုပ်သူတွေလည်းနဲလာတယ်လို့လက်ကြန့်ကြေးရကဥိုက်လန်းကအခုလိုပြောပြပါဗျာ။ရွာမှာရက်လာရက်တယ်ရက်တာလို့ဆိုလဲတအားပင်မှန်းတယ်ခက်ခဲနေတယ်စိတ်မေရလည်းနေလာပြီလေအစိုးရဆိုလဲတအားများလာမေလည်းနေမေလည်းမရှိဘူးအရင်မှာဝါဆိုင်တယ်လေဟုတ်ဝါဆိုင်ဆိုလ
ว่าปลงอุสุขเวมาป่าวนับเชื่อไปเลยยินจานในยินในตายนารีบาดาสการีฮะข้าศึกเป็นเชื่อไปไหมมีอาสุการอมตุนีจ้าบ่าวเช่นยินในสุยาเพื่อลาวตายนารีวันจีอุยอตะการอยู่ยังยินเจมูรีเปียกเวลุขึ้นในเรื่องยินในยินจานตายนารีกูตุรีเอซาปีในยินเจมูรีกูพัทธุรามากุญีเปียบุลุดลุสุยาเบกาเลติดตาคุณอยู่ด้วยกุญีเปียจีเจเนลุเปียวมาเลยที่ลุมิวสุเรียที่เพื่อ ตัวอย่างการงานเรียไม่มีอย่างใดมากกว่าลงว่าเปล่ามันรูปเช่นนี้เลยอันนี้ท่าจันนรุมีตัวอย่างเลยบ่เนาะตัวรูมาเชื่อขันพอทุกในเนี่ยส่วนสามสิบบุปีรอปัจจัยสิบบุงวิจิตรรูเลยที่พ่อมาจันนรุสุยานี่เนี่ยถ้ากูการนั้นตะคุอันนี้เนี่ยท้าบีมาที่ที่ยาวเลยสองเว็บเป็นในรูมีเนี่ย ยินดีในยินจัดตั้งแต่มีอาสุฮะอินดี้จินไทยในงานกูตัวอย่างลูกๆกันดูรีปูมีอะไรบีตุรุรีเอยินเจมูเน่ยูยาดลีรีฮาเล่ทั้งเพียบเพียบเกี่ยวกับเมื่อเช่นนี้เนี่ยยินสายนี้อะไรครับกูกันตาเต็มยาเรียว่าเช่นปริตเต็มยาเช่นลามะสันนิยมยาบะไดยัยทุลเมะมีวิอาเซียงซีเซมะในยินเนี่ยตั้งอารมณ์เรียกแข่งกันอาสุเรกเอาเซเน่ช่วยยาวาเซียรูปยันยาติฮะ มาเวจ้าวนายเสียรู้ปังมาค่ะช่วยวายาตั้งอาเย่เข้ามาป่าวเงินดูเสียรู้อุ้ยตรียารู้ก็สุนิจามาเว็บเชื่อไปเลยป่าวเงินสุนิจินดูเรียนนี่เนี่ยโทรศัพท์นั้นแบบตุนยาโกลิงาตุนช็อกลิลิตุนยาเนี่ยงานเนี่ยตุนยาโกลิงาตุนช็อกลิลิตุนยาเนี่ยชาวตัวกูสะดวกมีเงินให้เนี่ยเจ้าตีไปเอาไปเลยสิที่นี่ตัวยุ่งยากแต่ยาสิสันนี่กูที่มาเรียนนับไปเรียนดูสิสันนี่กูสะใจทุนเงินต่อมาวะ